นารดาสะดอจีตะยันยออคะกาวิเตหริตัยไมถิลาภีไนเองกติมินจีซูเซนละยะชิบีโทเมไนลาปาติเตกาอจิติลาเนปิส่งติตะอูเดรอตะมีดอเลรุสาหุติชิเปเรမင်းကြီးသည်အလူအတန်းဝါသနာပါသည်သမီးတော်မင်းသမီးလေးရုစာလူတန်းနိုင်ရန်တလားလျင်နှစ်ကြိမ်အတပြာထောင်တော့ကိုပေးအပ်လျရှိလေတယ်တခုတော်တဆောင်မုံလားပညာတွင်မင်းနေပြည်တော်၌နက်ခတ်သဖြင့်စင်ရင်ကျင်းပါလေတယ်မင်းကြီးသည်စိမ့်ညံ့အေးချမ်းလာသည်ညရန်ဝဲပြည်ဝန်တော်လမင်းကြီးကိုငဲကြည့်ရင်ခုလိုตาရအေးချမ်းတဲ့ညမျိုးမဘယ်လိုမွေးလျော်မှုမျိုးပြုလုပ်ရရင်ကောင်းမလဲဝန်မင်းတို့ရဲ့ဖြေကြဆန်းပါဦးဤတွင်ပညာရှိအမတ်ကြီးတို့ကအတီးတီလျှောက်တင်ကြရဝိဇယအမတ်ကြီးဤလျှောက်ထားချက်ကိုလက်ခံတော်မူလိုက်လေတယ်ခုလိုအချိန်သမယမျိုးမအကြောအမြင့်ဗဟုသုတဂုံလုံးကျွယ်ဝသည့်ယသိယဟန်တို့ထံစီကတိပါရဖျားဘယ်ယဟန်စီချင်းကရရင်ကောင်းမလဲဗျအရှင်မင်းကြီးအာစီဝကတက်ကတွန်ရှိပါတယ်သူဟာညံအမျောအမြင့်ကြီးမားသူဖြစ်ပါတယ်သူကိုစီကတိပါတယ်တို့ဖြစ်မင်းကြီးသည်အချွေအယံတို့နှင့်ထိုတက်ကတွန်ဆရာကြီးထံသွားကတီလိုတီတို့ကိုမေးလျှောက်လေတော့တယ်ဆရာကြီးယခုဘဝမှပြုလုပ်တော်ကုသိုလ်အကုသိုလ်တို့သည်နောက်ဘဝကိုအကျိုးတရားမှုရှိပါသလားအိုးမင်းကြီးတမလွန်လောကသည်မရှိကောင်းမှုကဲ့မကောင်းမှုကဲ့ဟူ၍မရှိအလူပေးချင်းသည်အကျိုးမရှိတတဝတိုင်းသည်84ကဘာကိုလွန်ပါကအလုံးလုံးစင်ကြယ်ချလိမ့်မယ်အင်္ဂတိမင်းကြီးသည်တက္ကသွန်ဆရာကြီးဤစကားကိုယုံစားကကောင်းမှုကောင်းကျိုးတို့ကိုမပြုတော့ဘဲစိတ်ထင်တိုင်းကျဲလေတော့တယ်အလူဒါနာတို့ကိုဖျက်ကအပြောအပြတ်တို့ဖြစ်အချိန်ကုန်လေတော့တယ်ငယ်ကျွန်ကြီးများများရာထဲမင်းကြီးကိုယ်တိုင်အယူလွဲနေသဖြင့်ခါတိုင်းသမီးတော်လူတန်းရံပေးအပ်တော်အတပြတထောင်ကိုပင်မပေးတော့ချေလူမနေနဲ့စားပြေတေးရေတေးရက်တောက်ကဒူတပါဤသားမယားကိုပါဖြက်စီချင်းပြူကြလေတယ်ထိုတို့တနိုင်ကန်လုံးတရားပြက်လာသဖြင့်ရူးစမင်းသမီးလေးသည်ဆောက်ရှောက်တက်မတ်ပေးပါယံနတ်ပြမတို့ကိုတစ္ဆာပြုအကူအညီတောင်းလေတော့တယ်နတ်ကောင်းနတ်မြတ်တို့လောက၌မကောင်းမှုလွန်မိုးသည့်ကိုဖယ်ပြတ်ပေးကြပါထိုအခါပြမပြီမှဖရာအလောင်းနာရဒပြမသည်လစ်လျူရှူမနေနိုင်ဘဲယသိယဟန်အတွင်ပြုလျက်ကောင်းခင်ခရီးဖြစ်အင်္ဂတိမင်းကြီးဤရှေ့သို့ကြွလန်ရောက်ရှိလာတော့တယ်ထိုနောက်နာရဒပြမကြီးသည်တက္ကသွန်တို့ဤလွယ်မာတော်အယူဝါဒတို့ကိုမင်းကြီးသိစေရန်ဟောဖို့ပြလေတယ်မင်းကြီးဓမ္မလွန်သည်ရှိတဲ့မိမိပြုသည့်ကုသိုလ်အကုသိုလ်တို့သည်ဓမ္မလွန်အထိအကျိုးသက်ရောက်တဲ့မကောင်းမှုပြုပါကငရဲတို့လာရပေမယ်ကောင်းမှုပြုပါကနတ်ပြည်တို့လာရချေမယ်အသည်မင်းမြတ်ငဲမို့သူကိုကြွေးပါလိုအပ်သူကိုလှူပါအိုမင်းသူကိုစောက်ရှောက်ပါမကောင်းမှုတို့ကိုရှောင်ပြီးကောင်းမှုတို့ကိုသာဝရပြုကြကုန်လောထိုနောက်နာရဒပြမသည်ပရိသတ်ရှိမှပင်ပြမအဖြစ်ကိုထင်ပြပြီးလျင်ကောင်းကင်ခရီးဖြစ်ပြမဘုံတို့ထွက်ခွာသွားပါတော့သည်ဝိဒူရဇတော်ကြီးရှေးလွန်လီပြီးတော့အခါကဂုရုတိုင်းအိန္ဒပသနဂိုပြည်၌ဂောရပြမင်းကြီးသည်စိုးစံတော်မူလေတယ်ထိုမင်း၌ဉာဏ်ပညာအထူးပြည့်စုံယုံမကတရားဟောကောင်းသူအဖြစ်ပါကြော်ကြားတော်ဝိတုရဟုခေါ်သွင်သည့်ပညာရှိအမတ်ကြီးရှိလေတယ်။ကောရပြမင်းသည်ဂျွေအန်ကစားခြင်းအမှု၌ဝါသနာကြီးပြီးဘဝဟောင်း၌မိခင်တော်ဆက်ခဲ့ဖူးသောသီးဖြူဆောင်နတ်သမီးကတကိုးဖြစ်ကူညီသောကြောင့်ကစားတိုင်းအနိုင်ရလေရှိလေတယ်။ဂောရပြမင်းကြီးသည်ဂျွေအန်ကစားသည့်ကိုဝါသနာပါသလိုတရားသမား၌ပါမွေးလျော်သူဖြစ်သည့်ဖြစ်ဥယင်တော်၌တရားအားထုတ်တတ်လေတယ်။ထို့တော့တရားအားထုတ်ဥပုတ်တိလဆောက်တိယ၌ရှေးဘဝကအဆွေခင်ပွန်းဖြစ်ခဲ့ကြသည့်တကြာမင်း၊ငကားမင်း၊ဂလုံးမင်းတို့နှင့်အတူဒီလဆောက်တိလည်းရှိတယ်။တနေ့တနိုင်ထိုမွေးဆွေလေးဦးသည်မြည်သူဤဒီလကပိုမြတ်သည့်ဟုငင်းခုန်ကြရ
ကျောက်ကနဂါဖြစ်လျက်အဆွေကလုံးမင်းကိုရဲမပြူပါဒါကြောင့်ကျောက်ရဲ့တီလာကပုံမြတ်တဲ့အမေနဂါဆိုတာကလုံးအကျိုက်ဆုံးအစားအစာပဲဒါကိုမစားဘဲတီးခတ်နိုင်တဲ့ကျောက်ရဲ့တီလာဟာအမျက်ဆုံးပဲ ထိုမင်းလေးပါသည်နောက်ဆုံးတွင်ဝိတုရဒုက္ခမိန်ထံတော်ကအဆုံးအဖြတ်ရယူရလေတဲ့ အရှင်မင်းကြီးတို့အရှင်တို့သည်မကောင်းမှုမပြုကာမဂုဏ်၌မမွေလျော့ကြောက်ကြမှုမရှိတီးခန့်ချင်းတာရှိတဲ့ထိုတို့တော်ဂုံလေးပါးနှင့်ပြည့်စုံသည့်အတွက်အာလုံးဤဒီလာသည်မြည်သူပင်မြတ်ကြပေတဲ့မင်းလေးပါသည်ဝိတုရအမတ်ကြီးဤဆုံးဖြတ်မှုကိုဂျေနတ်သွားကြတော့တယ်အမတ်ကြီးဆက်ဟောသည့်တရားကိုလည်းဂျေနတ်စွာနာယူကြလိမ့်တယ်အရှင်မင်းကြီးတို့တရားတော်ကဤတို့ဖြစ်လေသည်။ ကရုဏနဂါမင်းသည်နဂါပြည်တို့ပြန်ရောက်လျင်ဝိတုရအမတ်ကြီး၏ဂုံတည်င်းကိုပြောပြလေတယ်ထိုအခါနဂါမင်း၏မိဖုရားဝိမလာသည်ဝိတုရအမတ်ကြီးကိုများစွာကြည်ညိုပြီးအမတ်ကြီး၏တရားကိုနာကြားလို့စိုက်သို့သောဖွာဖွာဖြစ်ပေါ်လာတော့တယ်သူမသည်ဝိတုရအမတ်ကြီးကိုနဂါပြည်တို့ပေးဆောင်စေချင်တော်လဲရိုးရိုးတန်းတန်းတောင်းဆိုပါကနဂါမင်းကပေးဆောင်ပေးလိမ့်မည်မဟုတ်ပေ ပရိယေစီမယပေမိဟုတွေကမကျဲမချင်းဟန်ဆောင်ပြီးလျင်ချင်းချင်းတက်လေတယ်ဝိတုရရဲ့နှလုံးသားကိုမရပါကနှမတော်တေရပါလိုက်မယ်မောင်တော်ဟောခက်ပါလောက်ွယ်ဤတွင်နဂါမင်းသည်သူဤသမီးတော်ဤရန်တတိအားမိခင်ဖြစ်သူဤချင်းချင်းအကြောင်းပြောပြကသမီးသမီးရမဲတော်အသက်ရှင်ဖို့ဝိတုရကိုဆောင်ကျင်းနိုင်အောင်ဂျန်စမ်းပါပြီအဲ့ဒီအတွက်သမီးတော်ရဲ့တာဝန်ထားလိုက်ပါ ထိုနောက်နဂါမင်းသမီးလေသည်ဟိမဝန္တာရှိဂါလာဂီရီကျောက်ဆောင်ပေါ်၌ပန်းရောင်စုံဖြက်ခင်းကပန်းမွေးရပေါ်ဆော့ကစားရင်းအချစ်သေးချင်းကိုဒီဆိုနေလေတယ်မကြာမီမှာပင်ဘလူးအစီအဝေတို့တွားရန်ခရီးနှင့်လာသည့်ဘလူးစစ်သူကြီးဘုံနဂါသည်နဂါမင်းသမီးလေ၏တာယာချိုအေးတော်တချင်းဆိုတန်ကိုကြားရသည့်နှင့်မနောမယမြင်၏ဇက်ကျိုးကိုစွဲကရက်တန်လိုက်ပြီးလျင် မြင်းပေါ်မှဆင်းကနဂါမင်းသမီးလေးဤအနီးတို့ချင်းကပ်သွားလေတယ်ဘုံနဂါသည်နဂါမင်းသမီးလေးအားမြင်းမြင်ချင်းလွန်စွာချစ်ခင်သည်ဖြစ်ချစ်စကားဆိုမိတော့တယ်နမတော်ကိုမောင်တော်ချင်းမိပြီကွယ်မောင်တော်ကိုတောက်ပြန့်ချင်းနိုင်ပါမလားပြောပါဦးအပြေပြန့်ပေးပါဦးဝိတုရအမတ်ကြီးရဲ့နှလုံးသားကိုရအောင်ယူပေးနိုင်မယ်ဆိုရင်ချစ်တုတ်ပြန့်ပါမယ် ကောင်းပြီဂတိတာဒီပါစေကွယ်ဝိတုရရဲ့နှလုံးသားကိုရောက်စေရမယ်ဘုံနကလည်းဝိတုရအမတ်ကြီးကိုမြန်စင်၍ရယူနိုင်ခြင်းဝေဘုံလာတောင်မှမနောဟရပဒမြားကိုဆောင်လျက်နန်းတော်တို့ဦးတည်သွားရောက်လေတယ်ရွှေနန်းတော်တို့ရောက်လေလျင်လူဤအသွင်နှင်းပင်ဘယင်ကြီးဤရှိတော်မောက်တို့ခါစားဝင်ရောက်လေတယ် အရှင်မင်းကြီးကျွန်တော်မျိုးရဲ့အမိကကစ္စည်းပါအရှင်မင်းကြီးနဲ့ကျွန်တော်မျိုးတို့ကျွေးအံကစားလိုပါတယ်အရှင်မင်းကြီးနိုင်ပါကဟောဒီမနောဟရိပဒမြားကိုယူပါအရှင်မင်းကြီးရှုံးပါကကျွန်တော်မျိုးလိုရတောင်းဆိုခွေပြုပါဂုံးပြီကစ္စည်းဒီနိုင်ပါကငါဤထီနန်းနှိမိဖရာမလွယ်၍ဒင်းလိုရာကိုတောင်းတော့ ရင်တို့တဘောသူပြီးနောက်သူတို့နှစ်ဦးသည်အဲ့တဲ့မင်းပရိသတ်တို့အလှဲ့တွင်ကျွေးအံစတင်ကစားတော့တယ်ထိုအခါထုံးစံအတိုင်းမင်းကြီးအားကူညီရန်ထီးဖြူဆောင်နှစ်သမီးလေးရောက်ရှိလာရာဘုံနကမြင်လေလျင်မျက်ဆောင်ကြီးထိုးပြီးနှင်လွတ်လိုက်ရနှစ်သမီးကလည်းလက်ဖြက်ကထွက်ပြေးတော့တယ် ဘယ်လိုဖြစ်တော့လဲထိုရောအခမင်းကြီးမှအရှုံးကြီးရှုံးသွားပါတော့တယ်ကဲအမောင်ကစ္စည်းငါကတိပြုထားသည့်အတိုင်းငါရဲ့ထီးနန်းနဲ့ငါရဲ့မိဖုရားကလွယ်လို့ကြက်ရတောင်းဆိုပါလော့အခြားအရာတွေမလို့ချင်ပါဘူးမင်းကြီးဝိတုရအမတ်ကြီးကိုပဲလို့ချင်ပါတယ်ဘယင်မင်းကြီးသည်ဝိတုရမှဒူဘိုင်မဟုတ်သဖြင့်မပေးနိုင်ဟုညင်သေးတဲ့သို့တော့ဝိတုရအမတ်ကြီးကိုယ်တိုင်လိုက်ပါရင်သဘောတူလိုက်တဲ့ ထိုနောက်မှမူကစ္စည်းလူလင့်အမိခန့်ဘုံနဂါသည်ဒိန်တော်မြင်းပြန့်ကိုစီနင်းပြီးခရီးနှင့်တော်ရဝိတုရအမတ်ကြီးသည်မြင်းမီကိုဆွဲလျက်လိုက်ပါရှာရလေတယ်ထိုအခါဘုံနဂါသည်ဝိတုရ၏နှလုံးကိုရရှိဖို့ဝိတုရအမတ်ကြီးသေးစေရန်တောင်းဆင်ခုနှစ်ထက်ကိုဖြစ်စီလေတယ် စူးပင်များကြောက်တောက်များကြားအတင်းထိုးဖောက်စီနင်းလေတယ်သို့တော့ဝိတုရအမတ်ကြီးသည့်တိဆတ်တကိုးကြောင့်အသက်အန္တရာယ်မထိခိုက်ချေ မလွယ်ပါလား
မြေတို့လှုပ်၍မြဝိတုရမတိတော်အခဘုံနကားတိဒေါတာဖြစ်လျက်ရှိတော်တဲ့ဤတွင်ဝိတုရအမတ်ကြီးကမေးလေတဲ့အမောင်လူလင်ဘာဖြစ်လို့ငါ့ကိုတေးစေရန်ကြံရတာလဲအတင်ရဲ့နှလုံးကိုနဂါမင်းရဲ့မိဖုရားဝိမလကလိုချင်လို့ကျွန်ုပ်စ조사ရတာပါ။ဩငါရဲ့နှလုံးကိုလိုချင်တဲ့လား။ဒါဆိုရင်တော့တီးရဲ့လုံးရဲ့ဟာလွယ်မှားနေပြီကွယ်။ဘယ်လိုလွယ်မှားတော့လဲအမတ်ကြီး။ဝိမလမိဖုရားကငါရဲ့နှလုံးသားကိုလိုချင်တယ်ဆိုတာဒူးနဲ့တဲ့နဲ့တီးရှိတဲ့နှလုံးသားကိုပြောတာမဟုတ်။ငါရဲ့နှလုံးသားမှထွက်ရှိတဲ့တရားကိုတော့ပြောချင်းဖြစ်တဲ့ဒါကြောင့်တင်လွယ်မှားနေပြီလို့ပြောရတာပဲဟာဟုတ်လားဒါဆိုကျွန်ုပ်အမားကြီးမှားပြီပေါ့ဘူးပဲမနေပါနဲ့တော့လေငါ့ကိုမိဖုရားဝီမလာစီတာပို့ဆောင်ပေးပါထိုအခါဘုံနဂအတိအမတ်ကြီးဝိတုရကိုမြင်းပြန့်ဤကြောပေါ်တို့တင်ကနဂါပြီတို့ခေါ်သွားပါတော့တယ်နဂါပြည်တို့ရောက်လေလျင်ဝိတုရအမတ်ကြီးသည်သူကိုဝမ်းပန်းတရာကြိုးဆိုနေကြသည်နဂါမင်းနှင့်တကားမိဖုရားဝိမလအဘအဝင်ပရိသတ်အားတရားတမများဟောကြားလေတော့တယ်အမတ်ကြီးဝိတုရထက်မှတရားကိုနာကြားရလျင်နဂါမင်းနှင့်မိဖုရားတို့သည်အခြားပရိသတ်တို့နှင့်အတူလွန်စွာပျော်ရွှင်သဘောကျကုန်လေတယ်ဤတွင်နဂါမင်းကမှတ်ချက်ပြုလေတယ်ပညာရှိသူခမိုင်တို့ရဲ့နှလုံးဆိုတာဟာပညာရာဖြစ်ပေတဲ့အမကြီးဝိတုရာဒင်ဤတရားကိုနာရသဖြင့်ဒင်ဤနှလုံးကိုကျွန်ုပ်တို့ရချေပြီထိုနောက်နဂါမင်းသည်ဂတိစကားရှိသည့်အတိုင်းဝိတုရာအမကြီးကိုပေးဆောင်ပေးခဲနိုင်သောပုံနဂအားသမီးတော်ဤရန်တတိနှင့်ပေးစားလိုက်ရလေတယ်အမတ်ကြီးဝိတုရကိုမူစัจ ज မင်းတို့ရတုံးသည့်မနောဟရပဒမြကြီးကိုပေးအပ်လေတယ်ထိုနောက်မှမူမြင်းပြန့်ကြီးဤကျောပေါ်၌ဝိတုရအမတ်ကြီးကိုရှေ့ဆုံးမှထားကဘုံနကကအလယ်မှစီလျက်ဤရန်တတိကိုနောက်မှထားပြီးနဂါပြီမှထွက်ခွာလာခဲ့ကြပါသောတည်းဝိတုရအမတ်ကြီးသည်ကုရုတိုင်းသို့ပြန်ရောက်လေလျင်ဗတ္တမယယတနာကိုဂောရပြမင်းကြီးအားဆက်တားလိုက်လေတယ်ထိုနောက်မင်းနှင့်ပြည်သူအားတရားဓမ္မဟောကြားလေရာသုတေတိအခဝေအာလုံနဲ့ပြည်တို့လာကြရလေတည်းဝေတန္တရာဇတော်ကြီးရှေးလွန်လေပြီးတော့အခကတိဝိတိုင်းစေတုတ်တရာပြည်၌ဒိန်စီမင်းကြီးသည့်စိုးဆန့်လျက်ရှိလေတယ်ထိုမင်းဤမိဖုရားဖုတ္တတိဒေဝီမှဝေတန္တရာမြည်သောတာယတနာလေးကိုဖွားမြင်ခဲရရင်နှိမ့်မှပင်စင်မတကောင်သည်ကောင်းကင်ထက်မှစင်ဖြူလေးတကောင်ကိုခြီမလာပြီးလျင်စင်တင်းကုန်း၌ချထားလေရန်ထိုစင်ဖြူလေးကိုပြစ်စရာဟုအမိပေးလေရန်ဝေတန္တရာမင်းသားငယ်သည်ငယ်စဉ်ကတည်းကအလှအတန်းကိုလွန်စွာဝါသနာပါပြီးစင်ဆက်မပြတ်လှတန်းလေရန်အယောရောက်လေလျင်မိဘတို့ဤအစီအမံဖြင့်လှပတိတဲ့သည့်မတိဒေဝီမင်းသမီးလေးနှင့်လက်ထက်ထိုင်များခဲလေတယ်။မတိဒေဝီသည်တားလေးစာလီနှင့်သမီးလေးကနစိန်တို့ကိုမွေးဖွားခဲလေတယ်။ဝေတန္တရာမင်းသားသည်နေစဉ်6တိုင်မြတန်ဘိုးရှိသည့်ဥစ္စာတို့ကိုပေးဝေလှူဒန်းလေတယ်။တခါသောဂလိန်ကလေးပြည်၌မိုးခေါင်ပြီးဒုတ်ပိတ်ခန့်တရကက်ကြီးဆိုက်ရောက်လျက်ရှိရာရေရအောင်ဘယ်လိုလုပ်ရပါစင်ဖြူရှိရအရက်တွင်မိုးရွာသည်ဟုယုံကြည်မျှော်လင့်သောကြောင့်ဂလိန်ကရစ်မင်းသည်ဘုံနာရှိရောက်ကိုဝေတန္တရာမင်းထံစေလွှတ်ပြီးစင်ဖြူတော်ကိုအလှခံစေလိုက်တယ်ဝေတန္တရာလည်းစင်ဖြူတော်ကိုလွယ်ကူစွာလှူဒန်းပေးလိုက်တယ်သောသောစေတုတ္တရာပြည်သူပြည်သားတို့သည်စင်ပြူသောလှူလိုက်သောကြောင့်ဝေတန္တရာမင်းအပေါ်လုံးဝမကျေနပ်သဖြင့်ခမဲတော်တိန်စီမင်းကြီးထံသွား၍တတိုင်းပြည်လုံးအမျက်တနိုးတန်ဘိုးထားတဲ့စင်ပြူတော်ကိုအရှိရဲ့သားကလက်လှုပ်စပယ်လှူဒန်းလိုက်တာဟာပြည်သူပြည်သားတွေကိုဂယုမဆိုင်တလို့လောက်တာပဲဒါကြောင့်ဝေတန္တရာမင်းကိုအလိုမရှိတော့ပါသူကိုတိုင်းပြည်မှမောင်းထုတ်ပေးတော်မူပါဒိန်စီမင်းကြီးလည်းပြည်သူပြည်သားအများစုဤစံတားကိုမလွန်ဆက်နိုင်သဖြင့်ပြည်အသည်နှလုံးဖြစ်သောစင်ဖြူတော်ကိုလှူလိုက်သည့်သာသောဝေတန္တရာကိုတိုင်းပြည်မှနှင်ထုတ်ရလေတော့တယ်။ထို့ဖြင့်ဝေတန္တရာမင်းကြီးသည်မတိသေးဝီသာသောသမီးတော်တို့နှင့်အတူတိုင်းပြည်မှထွက်ခွာပြီးဟိမဝန္တာတော်တို့ဝင်လျက်ကျောင်းသင်ကဲနှစ်ဆောင်ဆောက်လုပ်နေထိုင်ကြလေတယ်။
မတီတေဝီတီကျောင်းတင်ကန်၌ပင်ဝေဒန္တရမင်းကြီးနှင့်ကလေးနှစ်ယောက်ကိုထားရစ်ကသူမကတောလဲလျက်တိတိတိဥဒိုကိုရှာဖွေချင်းပြူလေတယ်။ ရင်တော့တမယာတွင်ဂလိန်ကားတိုင်းဒုံနီဝီလာအမိရှိတော်ဘုံနာယောအမဘုံနာစုစကနိုင်အမိတာဘုံတဲဟုတော်မယာချောချောလေးရှိလေတယ်။အမိတာဘုံဒီလင်းဖြစ်သူစုစကဘုံနာအားအိမ်၌ခိုင်းစေရန်အစီခံလိုအဲ့နေသဖြင့်ရှာဖွေပေးရန်ပူဇာလေတယ်။ အိမ်ပေါ်ငါပေးဖို့ငါမငွေမရှိဘူး။အဲတခုတော့ရှိတယ်ဝေတန္တရရဲ့တာနဲ့တမီကိုတွားအလှခံပြီးခွန်ရင်တော့ရမယ်။ဒါဆိုလက်ကပေးစရာမလိုတော့ဘူး။ဟဟဲ့တို့ဖြစ်စူစကဘုံနာတီဟိမဝန္တာတော်တို့ဝင်ခဲ့ပြီးမတိသေးဝီတိတိရှာတော်ခိုင်ကလေးနှစ်ယောက်ကိုအလှခံတော့တယ်။ ဝေဒန္တရာမင်းကြီးလဲတားစာလီနဲ့တမီကနာစိန်တို့ကိုလူတန်းလိုက်ရခမဲတော့ဖရာတားတော်တို့ဒီဘုံနာကြီးနဲ့လိုက်မတော်ဖရာစီနဲ့ဟုတ်တယ်မလိုက်ဘူးမလိုက်ဘူးကလေးတို့ကငိုယိုညင်းဆန့်လေးလျင်စူစကဘုံနာကဂျိန်ဖြစ်ရိုက်နှက်ကအတင်းခေါ်ဆောင်တော်တော့တယ်။ တတိယဖွေရာမမတိသေးဝီပြန်ရောက်လာတော့အခါတာသမီတို့ကိုမတွေ့ရလေလျင်စိုးထိုက်ပူပန်သွားတော့တယ်။ဤတွင်ဝေဒန္တရာအားအကျဉ်းချင်းမေးမှတာနှင့်သမီတို့ကိုလှူဒန်းလိုက်ပြီးဖြစ်ကြောင်းသိရတော့တယ်။မတိသေးဝီလဲကြွေကွဲချင်းပြင်းစွာဖြစ်တော့လဲလင်ရောက်ကြဤအလှူဒါနအတွက်ဝမ်းမြောက်စွာဓာတုခေါ်ရှာလေတယ်။တာဒုတာဒုတာဒု တကြမင်းသည်မတိသေးဝီကိုပါလှူဒန်းလိုက်မိဆိုသည်ဖြစ်လူပြည့်တို့စင်လာပြီးလျင်ဘုံနာအိုကြီးဟန်ဆောင်လျက်မတိသေးဝီကိုအလှူလာခံလေတယ်။ကျွန်ုပ်အတွက်ဆေးပေးမိယူလက်တို့လက်တောင်းခန်းချင်းလို့မတိသေးဝီကိုပေးလှူပါ။တကြမင်းလည်းမတိသေးဝီကိုအလှူခံရရှိလျင်ဝေဒန္တရာထံပြန်လည်အနှံ့ထားလိုက်လေတယ်။ထို့နောက်တကြမင်းသည်ကိုထင်ပြပြီးတကလား ငါသည်တကြမင်းဖြစ်တဲ့အရှင်မင်းကြီးလိုရာဆုတောင်းလို့အရှင်တကြမင်းခမဲတော်မှကျွန်ုပ်တို့ကိုပြန်ခေါ်စီလိုပါတယ်။တားတော်သမီးတို့ကိုလည်းအသက်ရှိပြီးမင်းစည်းစိမ်ရရှိလိုပါတယ်။ပေး၍မကုန်လူ၍မခံတော့ဘဝရောက်ချင်းပါတယ်။နောင်ဘဝတစ်ခုနိုင်ဖျားဖြစ်ရလိုပါတယ်။အရှင်မင်းကြီးတောင်းတော်စုကြီးပါလိမ့်မယ်။ ရင်အချိန်ဝဲစူစကဘုံနာသည်ကလေးနှစ်ယောက်ကိုအသက်မှခေါ်ဆောင်တော်ရင်းမျက်စိလဲတော်ရမှဒိန်စီမင်းကြီးဤနန်းတော်အနီးတို့ရောက်ရှိတော်တော်တယ်။မင်းကြီးလဲကလေးများကိုတတိပြုမိတော်သဖြင့်မင်းချင်းတို့အားခေါ်စေကာ။"အိုးငါမြည်လေတွေပါလား"အကျိုးအကြောင်းမေးပြီးငွေပေးကကလေးတို့ကိုစူစကထံမှရွေးယူလိုက်လေတယ်။ စူစကလည်းမင်းကြီးကြွေသည့်အစားကောင်းအတောက်ကောင်တို့ကိုတဝတ်တပြဲစာရင်စာပေါ်နစ်ကတေးလီတော်တယ်။ဂလိန်ကတိုင်းတွင်မိုးပြန့်မှန်သွားပြီဖြစ်သည့်ဖြစ်စင်ဖြူတော်ကိုပြန်ပေးရစေတုတ္တရာပြည်သူပြည်သားတို့၏ဝေဒန္တရာမင်းကြီးအဖို့သာသည့်မကျေနပ်ချက်တို့လည်းလွေ့ပဲ့သွားတော်တယ်။ဒိန်စီမင်းကြီးလည်းတားတော်ဝေဒန္တရာနှင့်မတိသေးဝီတို့ကိုပြန်ခေါ်ကာထီးနန်းပြန့်အပ်လေတယ်။ ဝေဒန္တရာမင်းကြီးတို့မိသားစုလည်းပျော်ရွှင်စွာပြန်လည်ပေါင်းစုံလေတော်သည်။